အားလုံးပဲမင်္ဂလာပါမြန် crypto နဲ့ပြန်ပြီးတော့ကြိုဆိုပါရစေကျွန်တော်တို့ခုဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုမှာတော့ Binance ရဲ့ Halloween campaign တစ်ခုအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီကနေ reward က$3သိန်းအထိကျွန်တော်တို့ခွဲဝေရရှိနိုင်မှာဖြစ်ပါတယ်ဒီ campaign အတွက် reward pool က$3သိန်းအထိပါတယ်ဆိုတဲ့သဘောပေါ့နော်ဒီ activity ကတော့အော်တိုဘာလ31ရက်နေ့ကျမှပြီးမှာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့အော်တိုဘာ25ရက်ဆိုတော့ဒါ6ရက်လောက်အချိန်ရပါသေးတယ်ပါဝင်မှုအတွက်ကတော့ကျွန်တော်တို့လွယ်တယ် join campaign ဆိုတာလေးကိုနှိပ်လိုက်လောက်ရမယ့် mission တွေပါတယ်ပေါ့နော်ပြန်ရမယ့် reward ကတော့ USDC token တွေပြန်ရမှာဖြစ်ပါတယ်ဆိုတော့ပါဝင်မှုအတွက်ဆိုရင်ကျွန်တော်တို့ join campaign ဆိုတာလေးကိုရင်နှိပ်ပေးရမှာဖြစ်ပါတယ်ဒါလေးကိုနှိပ်လိုက်ပေါ့နော်ပါဝင်မှုအတွက် link ကိုလည်းကျွန်တော် description မှာထည့်ပေးထားမယ်အဲ့ဒီ link ကနေတစ်ဆင့်ဝင်လို့လည်းရတယ်ပေါ့နော်ပြီးပြီဆိုရင်တော့ start the mission ဆိုတာလေးကိုနှိပ်လိုက်ရင်ကျွန်တော်တို့အောက်မှာ mission လုပ်ရမယ့်အဆင့်တွေပါပါတယ် mission တွေလည်းတော်တော်များတယ်ပြန်ရမယ့် reward တွေကလည်းမစိုးဘူးလို့ပြောရမှာပါဒီမှာဆိုရင် Binance ရဲ့ Combat Mission ပေါ့နော်ကျွန်တော်တို့ Binance ရဲ့ Combat ကိုအားလုံးသုံးမှုကြမယ်လို့ထင်ပါတယ် Combat လုပ်တဲ့နေရာကနေသွားလုပ်လို့လည်းရတယ်ဒီကနေ Trade Crypto ဆိုတာလေးကိုနှိပ်လိုက်တယ်ဆိုရင်လည်းဒါ Combat လုပ်တဲ့နေရာကိုရောက်မယ်ပေါ့နော် Binance ရဲ့ Combat Function ကိုသုံးမှုတဲ့သူတွေရှိတယ်ဆိုရင်လည်းဒီ campaign ကိုဝင် join လုပ်ရတယ်မသုံးဘူးဆိုရင်လည်း Combat ကိုဘယ်လိုမျိုးသုံးရမလဲဆိုတာကို video တွေလုပ်ပေးထားတာရှိရဲသွားကြည့်လို့ရပါတယ် Binance ရဲ့ Combat ဆိုတာကတော့ကျွန်တော်တို့တစ်ခုနဲ့တစ်ခုspot trade မဟုတ်ဘဲနဲ့ပေါ့နော် spot trade လိုမျိုးပဲ coin တွေကိုလဲလို့ရတဲ့နေရာမျိုးဖြစ်ပါတယ် Combat ရဲ့ထူးခြားချက်တစ်ခုကတော့ trading fee 0ဖြစ်ပါတယ်ချက်ချင်း instant လဲ Combat လုပ်လို့ရတယ်လို့ limit နဲ့ကျွန်တော်တို့ order တင်ထားလို့လည်းရတယ် limit နဲ့ order တင်ထားမယ်ဆိုရင်ကို change နေတဲ့ coin ပေါ့နော် from ဘယ်ကနေဘယ်ကို change မှာလဲဆိုတော့ရွေးလို့ရတယ်ဒီမှာဆိုရင် USDT ကနေ BTC ကို change မယ်ဆိုရင် USDT to BTC ဆိုပြီးတော့ရွေးပြီးတော့ကို change မဲ့အမောင်းကိုဒီနေရာမှာရေးပြီးတော့ရင်ဘယ်လောက် limit နဲ့လဲမှာလဲဆိုတဲ့ဈေးကိုဒီနေရာမှာထည့်ပေးရမယ်ကိုလဲမဲ့ဈေးကိုထည့်ပြီးသွားပြီဆိုရင်တော့ဒီအောက်ဆုံးမှာပါတဲ့ button လေးကိုနှိပ်ပေးလိုက်တယ်ဆိုရင်ဒါ convert ပြီးသွားပြီပေါ့နော် convert အတွက်လုပ်ရမယ့် test ကတော့အဲ့တခုဒီမှာ trading volume တခုရှိရယ် trading volume ကအနည်းဆုံး$900ရှိရမယ် trading volume လို့ပြောတဲ့အတွက်ကျွန်တော်တို့$250ရှိတယ်ဆိုရင်250နဲ့အပြန်အလှန် convert လုပ်လိုက်တယ်ဆိုရင်ဒါ$900 trading volume ရှိသွားမယ်ပေါ့နော်ဒီလိုပုံစံမျိုးဖြစ်ပါတယ်$100ရှိတယ်ဆိုရင်ကျွန်တော်9ခေါက်လောက် convert လုပ်လိုက်တယ်ဆိုရင်ဒီ campaign မှာပါဝင်ပြီးသားဖြစ်သွားမှာပါဒီအတွက်ရနိုင်တဲ့စုကတော့$2ရနိုင်မှာဖြစ်ပါတယ်2 USDC ပြန်ရမယ်ပေါ့နော်အဲ့ဒီလိုပဲနောက်ထပ် mission တွေပါပါသေးတယ် Binance ရဲ့ spot mission convert ပြီးသွားတဲ့အချိန်မှာကျွန်တော်တို့ spot လဲပါတယ်ပေါ့နော် spot မှာလည်းအဲ့ဒီအတိုင်းပဲ trading volume ကိုအနည်းဆုံး$900ပြည့်အောင် trade လိုက်တယ်ဆိုရင်$2ရနိုင်မှာဖြစ်ပါတယ် convert ပါပြီ spot ပါပြီနောက်တစ်ခုကတော့ Binance ရဲ့ margin ဖြစ်ပါတယ် Binance margin ကိုသုံးပြီးတော့ကျွန်တော်တို့ trading လုပ်မယ်ဆိုရင် trading volume $900ပြည့်တာနဲ့$2ပြန်ပြီးတော့ရမှာဖြစ်ပါတယ် reward ယူခြင်းတဲ့သူတွေရှိရင်ဒါလေးတွေလိုက်လုပ်လို့ရတယ် margin ပါမယ်ပြီးပြီဆိုရင်နောက်တစ်ခုကတော့ Binance ရဲ့ end mission ပေါ့နော် Binance ရဲ့ end mission ကကြတော့အနည်းဆုံးပေါ့နော်ကျွန်တော်တို့2000 ACH ဆိုတဲ့ token ကို flexible product အနေနဲ့ simple and flexible product အနေနဲ့3ရက်ထည့်ရမယ် ACH ရဲ့ APR ကလည်း20%အထိပြန်ရမယ်ပေါ့နော်ပြန်ရမယ် reward ကကြတော့ကျွန်တော်တို့100 ACH ပြန်ရမှာဖြစ်ပါတယ် ACH ဆိုတဲ့ token ကိုကျွန်တော်တို့အရင်တော့ဝယ်ရမယ်ပေါ့နော်ရှိပြီးသားသူတွေကတော့ချက်ချင်းတန်းပြီးတော့ဒီ N နဲ့ကိုထည့်ပြီးတော့ဒီ mission ကိုလုပ်လို့ရပါမယ်မရှိတဲ့သူတွေကတော့ ACH ဆိုတဲ့ token ကိုဝယ်ပြီးတော့ဒီထဲမှာထည့်ပေးရမှာဖြစ်ပါတယ် ACH token ကဈေးကျသွားလို့ပြန်ရတဲ့ reward နဲ့မကာရာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့ကိုယ်တိုင်သေချာလေးလာစမ်းစစ်ပြီးမှလုပ်တဲ့တင်မှာလုပ်ပါဒါကတော့ Binance ရဲ့ end mission ဖြစ်ပါတယ်နောက်တစ်ခုကကြတော့ auto invest မှာလည်းအဲ့ဒီအတိုင်းပဲကျွန်တော်တို့ကပြန်ရောင်းတဲ့ rate ကိုထည့်မတွက်ဘူးလုံးဝဝယ်ရမှာဖြစ်ပါတယ်$900ဖို့ auto invest mission မှာဝင်ပြီးတော့ create plan ဆိုပြီးတော့ plan တစ်ခုလုပ်ပြီးသွားပြီဆိုရင်$900ဖို့ buy volume ရှိသွားတာနဲ့ဒီ mission က complete ဖြစ်သွားမှာပါauto invest ဘယ်လိုမျိုးလုပ်ရမလဲဆိုတာကိုလည်းကျွန်တော်ဗီဒီယိုလုပ်ပေးထားရှိရပါတော့မကြည့်ရသေးတဲ့သူတွေရှိရင် auto invest myancrypto လို့ရိုက်ရှာလိုက်တဲ့ဆိုရင်ဒီဗီဒီယိုကိုတွေ့ရပါလိမ့်မယ်ဒီ mission ကကြတော့ auto invest mission ပေါ့နော်ကျွန်တော်တို့$900ကို buy volume ပြည့်အောင်3ချိန်ထားပြီးတော့ဝယ်ပေးရမယ်ဆိုတဲ့ပုံစံမျိုးဖြစ်ပါတယ်နောက်တစ်ခုကတော့ Binance Academy mission ဖြစ်ပါတယ် Binance Academy ဆိုတာကကျွန်တော်တို့ crypto နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလေ့လာလို့ရတဲ့နေရာတစ်ခုပေါ့နော်အဲ့ဒီအထဲမှာဆိုရင် crypto နဲ့ပတ်သက်တဲ့ article တွေပါတယ် crypto နဲ့ပတ်သက်တဲ့ knowledge တွေကို sharing လုပ်ပေးထားတာတွေရှိတယ်ဒီနေရာကိုသွားပြီးတော့ကျွန်တော်တို့က article တစ်ပုဒ်ဖတ်ရမယ်အဲ့ဒီလို article တစ်ပုဒ်ဖတ်လိုက်တဲ့ဆိုရင် 0.01 USDC ရနိုင်မဲ့ပုံစံမျိုးဖြစ်ပါတယ် land and ဆိုတာလေးကိုနှိပ်လိုက်ရင်ရတယ်ပေါ့နော် test တွေလုပ်ဖို့အတွက်ကကျွန်တော်တို့ဒီ mission ရဲ့အောက်မှာပါတဲ့ဒါလေးတွေကို line နှိပ်ရုံနဲ့ရပါတယ်ဒီမှာ land and ဆိုရင်နှိပ်လိုက်တာနဲ့ကျွန်တော်ဘာဖြစ်သွားလဲဆိုတော့ test complete ဆိုပြီးတော့တောင်ပြသွားတယ်ပေါ့နော်ဆိုတော့ဒါအဲ့တော့ဒီ test လေးကတော့လူတိုင်း join လို့ရမယ်ပေါ့နော် mission ကတော့ဒါပါပဲ
လောက်ရမယ့် mission 6ခုရှိရပေါ့နော်ဒီ Halloween campaign ကနေပြီးတော့ဘလောက်အထိအများဆုံးရနိုင်လဲဆိုတော့ကျွန်တော်တို့ mission တစ်ခုကို$2နှုန်းနဲ့တွက်မယ်ဆိုရင် mission 5ခုအတွက်ကျွန်တော်တို့$10အထိရနိုင်တယ်ပါဝင်ခြင်းတဲ့သူတွေရှိရင်ပါဝင်လို့ရအောင်လို့ကျွန်တော်တင်ပေးတာဖြစ်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ထပ် campaign တွေရှိရင်လည်းတင်ဆက်ပေးသွားပါမယ်ခင်ဗျ trade တိုင်းမြတ်ကြပါစေခင်ဗျာ